ရန်ကုန်မီဒီယာကနေနောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့ရန်ကုန်မြို့တော်ဝန်မှစိမ့်လန်းဆိုပြီးတန်ရှင်းတာယာတပ်ရဲရေးလုပ်ငန်းများဆစ်ဆီးတယ်ဆိုတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီမင်တာယာရေးဝန်ကြီးရန်ကုန်မြို့တော်စီမင်တာယာရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးပိုထေသည်တပ်ဆိုင်ရာတာဝန်ရှိသူများလိုက်ပါလျက်ဖေဖော်ဝါရီ9ရက်နေ့နက်9နာရီခွဲတွင်မင်္ဂလာတောင်မြို့မြို့နယ်မအူကုန်းစီမင်အရာဝန်သူသွားရောက်ပြီးရွေးချယ်ဈေးကမိုဘိုင်းမက်ကတ်စနစ်ဖြင့်ရန်ကုန်မြို့တော်စီမင်တာယာရေးကော်မတီမျိုးပြပဝင်းကျင်ထိန်းသိရေးနှင့်တန်ရှင်းဌာနရဲ့ကြီးကြပ်မှုဖြင့်ကုံစိမ်းများမိဖို့ကြောင့်သုံးကုံကြောက်မျိုးစုံအသားငါပစုံအမျိုးမျိုးတို့ရောင်းချနေမှုအားကြည့်ရှုကကိုဗစ် -19 ရောဂါထိန်းချုပ်ရေးညွှန်ကြားချက်များအားလိုက်နာဆောင်ရွက်နိုင်ရန်မှာကြားပါရသည်။အဒီနောက်အဆိုပါဝင်းတွင်မိုးလုံလေလုံအားကစားရုံပြင်ဆင်ဆောင်ရွက်နေမှုနှင့်ကိုဗစ် -19 ကုသရေးစင်တာများပြင်ဆင်ဆောင်ရွက်ထားရှိမှုတို့အားလက်လံကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးပါသည်။အရင်မှာတဆင်မြို့တော်ဝင်နေအဖွဲ့သည်နနက်၈နာရီတွင်ကံတော်ကြီးတဘာဝဦးရင်ကရဝိတ်ဝင်ပေါက်မှတေစာတိပကျုံအကြအင်ဂျင်နီယာဌာနလမ်းနှင့်တရာမှလူကူးတသားတရာပြန်လည်ပြုပြင်ခင်းကျင့်နေမှုအားကြည့်ရှုစစ်ဆေးပြီးတရာကြံငယ်များလက်ရဲများခိုင်ခဲ့မှုရှိစေရေးဆောင်ရွက်ရန်နဲ့လူကူးတသားတရာတလျှောက်တန်ရှင်းတာယာတက်ရဲ့ရေးဆောင်ရွက်ရန်တို့အားမှာကြားပါသည်အရင်နောက်မြို့တော်ဝင်းနေအဖွဲ့သည်နနက်၈နာရီခွဲတွင်ကမာယုမြို့နယ်ရန်ကုန်စီးပွားရေးတက္ကသိုလ်မာလာဆောင်ရှိပန်းဦးရင်နှင့်အားကစားကွင်းများဌာနမှခြံစည်ရိုးနှင့်လူသားစင်ညာကြားမြေပြုပြင်မျက်စာ၍မြေယာရှုခင်းဆောင်ရွက်ထားရှိမှုများအားကြည့်ရှုစစ်ဆေးကမြက်ခင်းများရေဖြန်းနိုင်ရေးပိုက်လိုင်းများပြန်လည်တွေ့တန်းရန်ရေဆက်အိမ်ဝင်းချင်းအင်တာလော့ခင်းချင်းရန်နှင့်လမ်းမကြီးတစ်လျှောက်တန်ရှင်းတက်ရရေးအတွက်အမှိုက်များမရှိစေရေးလှုံ့ဆော်ကြရန်မှာကြားပါသည်အရင်နောက်မြို့တော်ဝင်းနေအဖွဲ့သည်ရန်ကုန်ပြည်ပဆိုင်ရာလေစိတ်အဝင်လမ်းဘေးဝဲရာစိမ့်လန်းဆိုပြေးရေးနှင့်တန်ရှင်းတာယာတက်ရရေးတို့အတွက်မင်္ဂလာစကိုင်းကုမ္ပဏီလီမိတက်မှမြေယာရှုခင်းဆောင်ရွက်နေမှုအားကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များမှာကြားပါရယ်ဆက်လက်ပြီးမြို့တော်ဝင်းနေအဖွဲ့သည်နနက်9နာရီတွင်အင်ဂျင်နီယာဌာနရေစီးရေလာစီမံခန့်ခွဲမှုနှင့်မြို့ပြပဝင်းစဉ်ထိန်းသိမ်းရေးနှင့်တန်ရှင်းဌာနတို့ပူးပေါင်းဆောင်ရွက်လျက်ရှိတဲ့အင်းစိန်မြို့နယ်စုံမကြီးကုန်းရပ်ကွက်ရှိအောင်တိတ်တီချောင်းရေစီးရေလာကောင်းမွန်စေရန်အမှိုက်များနှုံးများနဲ့တဲမြေများအားဆေးယူရှင်းလင်းဆောင်ရွက်နေမှုအားကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးပါသည်။အဒီနောက်မြို့တော်ဝင်းနေအဖွဲ့သည်မင်္ဂလာရုံမြို့နယ်ခရီးပင်လန်းရှိတက်မတော်ဆေးတက္ကသိုလ်နှင့်အမှတ်၁တက်မတော်ဆေးရုံကြီးအကြားမင်္ဂလာကံတို့သွားရောက်ခါပန်းဦးရင်နှင့်အားကစားကွင်းများဌာနမှကံမောင်နှင့်ခရီးပင်လန်းအကြားမြေပြုပြင်မျက်စိုက်ခြင်းလုပ်ငန်းဆောင်ရွက်နေမှုနှင့်အင်ဂျင်နီယာဌာနလမ်းနှင့်တရာမှကံမောင်မော်တွင်ကွန်ကရစ်လူသွားစင်းညံစပိန်လန်ခင်းကျင်းနေမှုတို့အားကြည့်ရှုစစ်ဆေးပြီးရေရှည်ထိန်းသိမ်းနိုင်ရေးဆောင်ရွက်ရန်မှာကြားပါရယ်။အဒီနောက်မြို့တော်ဝင်းနေအဖွဲ့သည်နနက်9နာရီခွဲတွင်အင်ဂျင်နီယာဌာနလမ်းနှင့်တရာမှဆောင်ရွက်နေသောရွှေပြည်သာမြို့နယ်စက်မှုဇုံ3တငင်းကုန်းရပ်ကွက်ရှိရွှေပြည်သာတရာပြန်လည်ပြုပြင်ရေးအတွက်ရေလေတိုင်းအမှတ်4 P4 ရေတိုက်စားခြင်းကာကွယ်ရန်အတွက်ကြောက်ချခြင်းလုပ်ငန်းနှင့်ရွှေပြည်သာဘက်အချမ်းရှိလေတိုင်းပီဝန်းနဲ့လှိုင်သာရဘက်အချံရှိလေတိုင်းပီစစ်တို့ရဲ့ဆွေးမြည်နေသောတံမဏိတံပေါင်းဘတ်တန်ခော့များပြုပြင်ခြင်းလုပ်ငန်းများအတွက်ပြင်ဆင်ဆောင်ရွက်နေမှုတို့အားကြည့်ရှုစစ်ဆေးကြောင်းသိရပါရရှင်ဒီသတင်းကိုတော့သွေးမောင်မောင်ကပေးပို့ထားတာပဲဖြစ်ပါရရှင်